ဆက်ပြီးတော့ကျွန်တော်တို့ exercise 5သူကတော့ second string ဆိုတော့နှစ်ကျိုးပေါ်မှာရှိတဲ့ notes အားလုံးရဲ့အသွားပြန်ဖေးချိန်ခံလေးပါကဲစလိုက်ကြအောင်နော် 1 2 3 4ကဲ first string နဲ့ second string ပေါ်ကလေ့ကျင့်ခန်းနေပြီးတဲ့အခါမှာခု exercise 6သုံးကျိုးပေါ်ကနှုတ်စေရဲ့အသွားပြန်လေ့ကျင့်ခန်းလေးကိုစလိုက်ကြအောင်เนาะအားလုံးစမယ် 1 2 3 4